အမလီလေကတရားဟောဆရာမတရားဖြစ်ပြီးကျမတို့အတင်းတော်အလုပ်ကိုလည်းစစ်ဆေးတယ်ကျမတို့ကပုံမှန်အနေနဲ့တော်တော်ဆက်ဆံရဲ့အဆင်ပြေပါတယ်ကျမရဲ့အခြေအနေမကောင်းတဲ့အခါတိုင်းမှာသူကမိတ္တာရဖွဲ့ပြီးသူ့အတွေ့အကြုံကိုအခြေခံပြီးကျမကိုကူညီတယ်အခုတလောမှာသူကသူ့တာဝန်အပေါ်တာဝန်ခံယူစိတ်မရှိဘူးဆိုတာကျမတွေ့မိတယ်အပတိုင်းသူကကျမတို့တင်းထောက်တွေနဲ့တကြင်ပဲစူဝေးပြီးအသိန်းတော်အလုံးနဲ့ပတ်သက်ပြီးအကြမ်းဖြင်းနားလည်အောင်လုပ်တယ်ဒါပေမဲ့အလောက်ကပြဿနာတွေနဲ့ပတ်သက်လာရင်ကျမတို့နဲ့အတူအတားတွေကိုဖြည့်ရှင်ဖို့တမာတရားကိုရှာဖွေတာရှာတယ်လီလဲကအသိန်းတော်တချို့ရဲ့အလောက်ကိုဥဆောင်ရတာကိုစဉ်းစားကြည့်ရင်သူကအမြဲတမ်းဒီလိုအခြေအနေမှာရှိနေရင်ဒီအသိန်းတော်တွေရဲ့အလုပ်ကိုတိခိုက်မှာပဲကျမဒီအကြောင်းကိုသူ့ကိုပြောသင့်တယ်ဒါမှမဟုတ်သူ့အခြေအနေကိုအထက်ပိုင်းအစိတ်ကောင်းဆောင်တွေစီတင်ပြရမယ်ဒါမှသူတို့ကသူ့အခြေအနေကိုချက်ချင်းတပေါပေါက်နိုင်ပြီးသူနဲ့မိတ္တာရဖွဲ့နိုင်မယ်သူ့ကိုလမ်းကြောင်းပြောင်းပေးနိုင်မယ်ပေါ့ဒါပေမဲ့အခုရဲ့ပိုင်းမှာလီလေရဲ့မိထာယာကိုကျမကြားခဲ့တာကိုတွေးမိတယ်။သူကအေမိုကလေးဖြန့်ဝေတဲ့အလုပ်မှာလူပြင်းတယောက်ပဲလို့သူထင်တယ်။အသက်ပညာအလုပ်ကိုသင်ပြီးနားမလည်ဘူး။အေမိုကလေးဖြန့်ဝေခြင်းစီမင်းတူကိုလည်းကကောင်နားမလည်ဘူးလို့သူကထင်တယ်။တီတောင်ဝကိုလောက်ရတာကသူ့အတွက်နည်းနည်းအားစိုက်ပြီးလောက်ရတယ်လို့သူကထင်တယ်။တကယ်တမ်းကသူကအစွမ်းအစမဆိုးဘူး။သူကလုံးဝပူပေါင်းပြီးမလုံနိုင်တာမျိုးမဟုတ်ဘူး။သူတာဝန်ကိုထမ်းဆောင်တဲ့အခါမှာတာဝန်ခံယူစိတ်မရှိတာတက်တက်ပဲစီမီတချို့ကိုသူဆွဲရှိရှိနဲ့နားလည်တဲ့ပေါ်ပေါက်တဲ့၍သူတာဝန်ကိုကကောင်လုံနိုင်မှာပဲဒါပေမဲ့ဒီအချိန်မှာသူ့အခြေအနေကိုကောင်းဆောင်တွေ့စီကျမတင်ပြလိုက်ရင်အသိတော်အလုပ်ကိုသူစစ်စစ်ဖို့ကြည်ချက်ဖို့တောင်းဆိုလိုက်ရင်သူ့အပေါ်ကျမတောင်းဆိုချက်တွေကကျန်းလွတ်တယ်လို့သူထင်မှာမဟုတ်ဘူးလားဒီဟာကြောင့်သူကစိတ်တက်ကြတဲ့အခြေအနေကိုရောက်ပြီးသူ့တာဝန်ကိုလှုပ်ချင်စိတ်မရှိဖြစ်မလားပေါ့ထားလိုက်ပါတော့ဆိုပြီးတွေးမိတယ်လီလေရဲ့အခြေအနေကိုသဘောပေါက်ဖို့ကအထက်ပိုင်းအစိတ်ကောင်းဆောင်တွေရဲ့အလုပ်ပဲကျမကဘာမှမပြောခဲ့ရင်တောင်ဒီအကြောင်းကိုတူတူသိသင့်တယ်ဒီအစိမ့်အထိကျမစဉ်းစားပြီးလီလေရဲ့အခြေအနေကိုမတင်ပြဖို့ဆုံးဖြတ်လိုက်တယ်နောက်ပိုင်းမှာလီလေကကျမတို့နဲ့အတူစုဝေးတော့သူ့တာဝန်ကိုထမ်းဆောင်တဲ့နေရာမှာရှိတဲ့သူ့ပြဿနာကိုကျမထောက်ပြချင်တဲ့အချင်းတချို့ရှိခဲ့တယ်။ဒါပေမဲ့လီလေကသူ့အပေါ်ကျမတောင်းဆိုချက်တွေကကြမ်းလွန်းတယ်ဆိုပြီးပြောမှကိုကျမကြောက်ခဲ့တယ်။သူကဒါကိုလက်မခံနိုင်ရင်ကျမတို့ဆက်ဆံရေးကပြစ်စီသွားမှာပဲ။ဒီနောက်ပိုင်းမှာသူကကျမကိုတမျိုးဆက်ဆံမှာပဲပေါ့။အဲ့ဒီလိုနဲ့စကလုံးတွေကကျမရှာဖျားကိုရောက်လာတဲ့အဲ့ဒီတုံးလေးချင်းမှာကျမမျိုးတင်လိုက်တယ်။မကြခင်မှာပဲဖယားနှုတ်ကပတ်တော်တပိုင်းကိုကျမတွေ့တယ်။အယောင်ဆောင်ကောင်းဆောင်များနဲ့အန်တီခရစ်များဤပြဒနာကိုဖြေရှင်းရန်တိတ်မခတ်ပေ။အယောင်ဆောင်ကောင်းဆောင်များသည်တကယ်အလုတ်ကိုမဆောင်ရွက်ကြတကယ်တို့၎င်းတို့ကိုရှာဖွေတွေ့ရှိပြီးရှင်းလင်းစွာသိမြင်ရန်လွယ်သည်။အန်တီခရစ်များကအသင်းတော်အလုတ်ကိုနှောက်ယှက်ကာအပြည့်အမောင့်လုပ်ကြပြီး၎င်းတို့ကိုလည်းရှာဖွေတွေ့ရှိကာရှင်းလင်းစွာသိမြင်ရန်လွယ်ကူသည်ဤအရာအလုံးကဖယားသခင်ရွေးချယ်ထားသောလူများမိမိတို့ဤတာဝန်များထမ်းဆောင်ခြင်းအားနှောက်ယှက်ခြင်းပြဿနာနှင့်ဆက်ဆက်ပြီးထို့တို့တော်လူများကိုတင်တိုင်ကြကာဖော်ထုတ်တင့်သည်ရင်ကိုလှုပ်ဆောင်ခြင်းအဖြစ်တာအသိန်းတော်အလုတ်ကိုနှောက်နေသွားခြင်းမှသင်သားစီးနိုင်သည်အယောင်ဆောင်ကောင်းဆောင်များနှင့်အန်တီခရစ်များကိုတိုင်ကြားခြင်းနှင့်ဖော်ထုတ်ခြင်းသည်ဖယားသခင်ဤရွေးချယ်ထားသောလူတို့ကမိမိတို့ဤတာဝန်များကိုကောင်းစွာထမ်းဆောင်နိုင်စေရန်အာမခံသည်အလွန်အရေးပါသောအလုတ်ဖြစ်ပြီးဖယားသခင်ဤရွေးချယ်ထားသောလူအလုံးကဤတာဝန်ကိုခံယူကြသည်မိတူပင်ဖြစ်ပါစေအယောင်ဆောင်ကောင်းဆောင်သို့မဟုတ်
အန်တီခရစ်ဖြစ်တည်း၍ဖယားသခင်ရွေးချယ်ထားသောလူတို့ကထိုသူတို့ကိုဖော်ထုတ်ကာပေါ်လွင်အောင်လှုပ်ဆောင်တင်ပြီးဤနည်းဖြင့်သင်ဤတာဝန်ကိုသင်ကောင်းမွန်စွာဖြည့်ဆည်းလိမ့်မည်ဖြစ်သည်တင်တို့သည်တရားသေးသနာများကိုနှစ်ချီနားထောင်နေခဲ့ကြပြီးယခုတွင်ပင်လင်အယောင်ဆောင်ကောင်းဆောင်များနှင့်အန်တီခရစ်များကိုတင်တို့မတိမြင်နိုင်ကြသေးပေထို့အစားအန်တီခရစ်များနှင့်ယောနောကမိတိအရာကိုများအလေးအနက်လုံးဝမထားပဲတနေ့လုံးစားဖို့ရန်လိုလားနေကြသည်ထို့သို့သောအပြုအမူသည်တင်တို့အနေဖြင့်ဖယားသခင်ကိုစစ်မှန်သည့်ယုံကြည်သူများမဟုတ်ကြောင်းကိုပြသရန်လုံလောက်သည်ဥစွာပထမတင်တို့သည်တမာတရားကိုမချစ်ကြပေသို့မဟုတ်တမာတရားကိုလက်မခံကြပေဒုတိယအနေဖြင့်တင်ဤတာဝန်ကိုတစ္ဆာစောင့်တိစွာတင်တို့ထမ်းဆောင်သည်ဟုပြောနိုင်ရမဆိုထားနှင့်ထိုတာဝန်အတွက်တာဝန်ယူတိစိတ်တင်တို့တွင်မရှိကြတကယ်တို့အသင်းတော်အလုတ်ကိုတင်တို့ဤအတိုင်းလျှူရှုကြသည်တင်တို့ဤတာဝန်ကိုတင်တို့ထမ်းဆောင်ပုံပေါ်တော်လဲမိတိရလတ်မြမရရှိကြပေတင်တို့သည်လှုပ်ယုပ်လှုပ်ဆင်များကိုတာလှုပ်ဆောင်နေကြခြင်းဖြစ်သည်အယောင်ဆောင်ကောင်းဆောင်များနှင့်အန်တီခရစ်များကအသင်းတော်အလုတ်ကိုမြေမြနောက်ဆက်ကထိခိုက်နစ်နာစေတီဖြစ်စေထိုအရာကိုတင်တို့လုံးဝမသိကြတကယ်တို့ထိုအရာကလည်းတင်တို့ကိုလုံးဝအနောက်အရှက်မဖြစ်စေပေ။ဖယားအိမ်တော်ကတင်တို့ကိုဤတစ်ချိန်လုံးရေလောင်းပေးပြီးဖြစ်ကတင်တို့သည်တရားသေးသနာများစွာကိုနားထောင်ပြီးဖြစ်သည်။ပြီးလျှင်ရလတ်မှာအပေနီအသင်းတော်တွင်အန်တီခရစ်တူပေါ်ထွက်နေခြင်းနှင့်ဆိုင်သည့်ဤစိုးရင်ရသောပြဿနာရှိနေတော်လဲတင်တို့ကမတိကြပေ။ဤအရာကတင်တို့သည်လုံးဝတိုးတက်ခြင်းမရှိသေးကြောင်းထုံထိုင်းကနှုံအကြကြောင်းနှင့်တင်တို့ဤဇာတိပဂတိကိုလိုက်လျောကြကြောင်းပြသပေသည်တင်တို့သည်အသက်ရှင်သူတဦးများမရှိသည့်တမာတရားလိုက်စားသူတဦးများမရှိလူတေပုံကြီးတစ်ခုဖြစ်သည်အလုံဆုံးအနေဖြင့်အလုတ်လုတ်ပြီးသူများအနှင်းငယ်တာရှိသည်ဤတစ်ချိန်လုံးဖယားသခင်ကိုယုံကြည်ပြီးတရားသေတနာများကိုနားထောင်ပြီးနောက်အန်တီခရစ်နှင့်ယောနောချင်းသူကိုမဖော်ထုတ်ပဲနေချင်းသို့မဟုတ်မတိုင်ကြားပဲနေချင်းဖြင့်တင်တို့နှင့်ဖယားသခင်ကိုမယုံကြည်တော့သူတဦးတို့ကြားခြားနာချက်မှအပယ်နေတင်တို့သည်အန်တီခရစ်များ၏ဘတ်တော်သားများဖြစ်သည်ဖယားသခင်၏လူများမဟုတ်ကြအန်တီခရစ်များနောက်သို့တင်တို့လိုက်ကြသည်စာတန်နောက်သို့လိုက်ကြပြီးဖယားသခင်၏နောက်လိုက်များလုံးဝမဟုတ်ကြပေတင်တို့ကအန်တီခရစ်လှုပ်ဆောင်ခဲ့သည့်အစိုးရတော်အရာများကိုမလှုပ်ဆောင်ခဲ့တော်လဲသူနောက်တို့လိုက်ကြပြီးသူကိုကာကွယ်ပေးခဲ့ကြသည်အဘယ်ကြောင့်ဆိုတော့တင်တို့သည်သူကိုမဖော်ထုတ်ခဲ့ကြသို့မဟုတ်မတိုင်ကြားခဲ့ကြတကယ်သို့အန်တီခရစ်နှင့်ထိုမြအပေါင်းအတင်းမလုတ်ခဲ့ကြောင်းနှင့်သူမိတိအရာလှုပ်ဆောင်နေသည်ကိုမတိကြောင်းတွတ်ပြောခဲ့တော့ကြောင့်ဖြစ်သည်ဤအရာကိုလှုပ်ဆောင်ခြင်းအဖြစ်တင်တို့ဒီအခြေအနေကိုအပြည့်အဝတိလက်သားနဲ့အန်တီခရစ်ကိုကာကွယ်ပေးနေခဲ့ခြင်းမဟုတ်လားအန်တီခရစ်ဒီအလွန်များသည့်စိုးရုံမှုကိုလှုပ်ဆောင်ခဲ့ပြီးအသင်းတော်အလုတ်ကိုတုံ့ဆိုင်ရက်တန့်သွားစေခဲ့သည်အသင်းတော်အသက်တာကိုလုံးဝအရှုပ်အထွေတစ်ခုအဖြစ်သို့ရောက်အောင်နှောက်ရှိတ်ခဲ့ပြီးတည်တိုင်းအန်တီခရစ်ကမိတိအရာလှုပ်ဆောင်နေသည်ကိုတင်တို့မသိကြောင်းပြောဆိုသည်ယင်းကိုအပေတူယုံမီနီ
อันติคริกาอันติโดอัลโลกูน่าเชื่อกาที่ใครเนี่ยนานในสิ่งที่กูแต่ดูมีสิ่งแต่แอบมีแค่จะปีติได้อันเลงกิยุไม่ใช่ตะเกิดูลงว่าไม่ต้องเปลี่ยนแค่ไปตัวกูมีตัวกามยาไม่พอเท่าแค่จะไปตัวมหัศมาแต่งจ้าแค่ไปแต่ดูอารมณ์ดี อีเต็งเงาดอตาวันลีกบินแทนสาวยันเปียกเวกเข้าใจบีแต่ดูดีอัติเซนเนเซนเชนตงเดียอารมณ์ไม่จ้าบีดีแต่ดูอารมณ์กาและตลอดด้วยอายังสาวก้าวสาวยานเนอันตีขึ้นยากูแต่งจ้าดีแต่งจ้าสาวยากูไม่จ้าไม่จ้าไปปุ่นในจ้าดีอีดีกูแต่ดูมันมีผู้จ้าตลอด กันเลยด่าอัตเต็นโดตะคู่ดีด่ามิมิอีอัจฉริยะเนี่ยเป็นใจวิอัศยิงคันเช็ดตะคู่เปียอัตเทนเนี่ยลงว่าอัศเอ็ดเวมาเล่าได้ดีเยตันนี่ดอยี่ไอตะคู่พี่ดีเต็นโดดีตัวอุ้มยาลงว่าอัตเต็มเชนดีลู่ตีตะไต่ด่าพี่ดีทว่าดอตเต็นโดตะบ้ากูพยายามตะเข่งกาอัติอเมจิวเลยมีมาเข้าตะเกิดดู เต็นโดนำด้ามายาลีเต็นโดลงว่าอสงเต็มมีพี่บีอาลงเพชาเชนเลนชิแค่ยาจ้าลีมีอเต็นโดมาอันดิคริตยาปอลาบีเปตยามาทับปีมาตายพยาธิเก่งกาสิบเจ็ดปียงชามาเบพยาธิเก่งกาจะมาดูกูปั่นปูปูตีตมาตยาด้วยอาลงกูพบยาแค่เด อันดีคริตด้วยอายังสองก้าวสองด้วยกูปัญชาติมีเช่นเนี่ยประเดี๋ยวตมาตยาด้วยอ่ะปอตุ้มไม่ทายากาอายังศีรษะปีพิสงเดลูด้วยกาพยาอินโดยอัลลูกูน่าเชื่อเด็กค่ะจะมาดูกาอัตเต็นโดอัลลูกูกากเวปีพูดด้วยกูตาวงกูพิสิปียัดตีปีไหนพูพยากรรมยุลิบาดีพยาอินโดยอัลลูกที่ใครด่ากูลูเตยากรรมยิ่งปีด่ากูติดที่ชิชิเนี่ยไม่ติมีบุษุยิน ถ้ากูยัดเต็มพอแทบไม่สิ้นฤทธิ์กูแต่จะพอด้วยแต่ยามยัดตาเสียชีพียัดที่ไม่เป็นที่ลูลุมยูกาอัติแต่ยามไม่ใช่เดลูตีชีพีแต่เด็กขันเชตส่วนตัวสามาไม่ใช่เดตูเบพยายามที่เข็มพอเท่าตากาจะมาเยอะเฉยนี่อัติจ้าเบลีเลกาอคุณเอาไปมาอัติโนอัลโลกูติบีไม่ใช่สีดาแต่จะอัลโลกาที่ขันนี่พิสูจน์ได้กูจะมามีดอ จะมาสู้ยิ่งปีจะมาดูเสียงยิ่งเจ็บสิตัวมากูจ้าดอตัวกูจะมาทำแบบยาเย็บเข็บบุอัตเทปันเอซิดูสิกูตัวจะมาเต็มใจเย็บเข็บบุจะมากาอัตเต็นโดอัลโลกูเนเนลีมากากเวมาปีเข็บบุพยากาจะมากูตัวกูมองตีบาดีตากูเซนซาบีจะมาเซนนลงเทมากูกูอับจิตเต็งเคเด ลีเลียเอเจนิโกอัตเทปันเอเซกาวซอนดิซีเต็มใจเชนเซปิปีจะมาเล่ตัวกูพูดไรเดตาบิเมจะมาสู้ยินดาดุชินิตีเดจะมาเซนซาเดลีเลียเปิดตาโกงาตายเอเทปันเอเซกาวซอนดิกาตีชาปาตุเนไม่ตายอะพูดมาเบตัวจังโกกาวซอนดิซีตายนากางาเบสุดากูตุติมาเบตาสุยินตุกางาโกเปลุติมาเล งาก้าตุนักเวมาตุอาเนชดูโกทบยอดเดลุตุเทมาลาตุกางาอปออากาตาทายนามางาตุตาวันดูโกทันสังโพปลุลโลอตุตุลโลยามาเลปอตาดูอาโลโกจะมาตุมีตาเนตเปียเนเมสิโกจะมาเพียบดีไรเดจะมากูบัตตาตุยจีเดลูดายกาเยี่ยมพยังกามามะกังเดอเจนิดูชิเด ลูดายกาตัวชุนในเปตุมาอาเนจ่าเดตุ้มยาตุยเอ็บเจตนาอติเอมวาดูโกเลมลุตาอตองชาปีตายนิลุมะกังบาบูอเชนเนเนจ่าเองลีเลกาตุเจตนาโกติทามีปีแลนจอมเปียงจิมเปียงมาเปงามตายเองปูกังบาเดบอเลงายเอจ่าดอลีเลเนจมากาอโลโกอากังอเทพอโพสุเวเวตคุสิโกตัวปี เอ็ดดี้พยานุกปัตตุอภัยโกจะมาตัดจินทภาเดพยาอินโดกาเตโนโกอิตาเชนโลยิลังปีปีพิกาเตโนดีเตยาติตนามยาสวาโกนาทองปีพิตีป
ปีนี้ยาละมาเป็นนี่อาจารย์หนูด้วยอันดีคริตอุปถัมภ์ในชนิดสายดีอีสูยยาต่อเจตนาชนิดเดียวเลยแต่หนูก็ไม่ติดใจปีอีอาญาก็แต่หนูดีแล้วว่าตัวเต็มสิทธิจ้าท้องท้ายก็หนูอาจารย์เนี่ยแต่หนูอีสาธิตปกติก็ไล่เราจ้าจ้าจัตตาปีดีแต่หนูดีอาจารย์ชินตุดอุ้มยามสิทธิ ตมาเดียไล่ซาตุดอุ้มยามสิลูตีปองจิตคุปสิตีอารมณ์ส่งอันนี้พี่อารมณ์เราไปดูมีอันนี้เงียดสิตีลูตีด้วยสุดสกากุมยาดอจะมาเส้นเราค่ะอันนี้ทุกขลายาตุลูเบจะมาค่ะอันนี้แต่ตมาเดียก็เลือดด้วยมือเราในดากุด้วยพี่เสียเท่ามากูก็อับจิตเองแค่เดจะมาเส้นเราเท่ากันนี่ติดเสียสุดทางไหนเด พยาธิคินอาเต็นโดยเอจูสิบวัดดีกูกลายเป็นนายปีลีเลกูตุบเจตนากูทับยานายโพแล้วจะต่อมือบาสุบิดอสุดท้ายบิดอลีเลกาเด็กแก่อโลกูมาเล่าเดตุยเตียวตะการอาจารย์กูพยานนกบัดดออปออาชีคันปีไม่ทายาเพื่อพบเชลฮาเดอาทุติพีตะชั่วอาเต็นดอกังสังดีกาตัวดอกังเดอสวรรค์ซาสิดาตัวกาอโลกูกลายเป็นนิยามา ตัวเราไม่กังดาด้วยกูตุ้มยินเดียข้ามาตัวก็ตัวกูอัดเทงตีมากูเจ้าเดือดสูบีตัวก็เบียดเดแต่ยาวเสียเดียวนี่เนี่ยตัวเอ๋อเล่าในส่วนก็อัดเทงดอกก้าวสองตัวเนี่ยไม่ใช่นายบูแต่จะอัดที่อัดเทงดอกเอ๋อเล่ากูตัวอันยาจีไม่ซีซีเคบูสูบีเบียดเดลีเลก้าตัวก็จีเจมูอัลเล่ากูน่าสุดเวลามูมุชิดาด้วยก็ไอ้ยังสองก้าวสองเย่แต่ยาวตะแกงเบสุดากู ตัวเด็กบอกตัวเดจะมาก็ตัวอักขุเบียวปีตัวเดียอย่างน้ามาตัวเป็ดตัวนาโก้ทับยาไหลตัวอนาโก้สาธิตลบชิมามเขาปุระจะมาก็มาชิคเคนตาบูตัวขันสาเชติโก้เทมตัวบุสุบีตัวก็ทิมลาบอเอตานเนจะมาเล่าด่ากันตัวกูตัวบีอยู่เช่นเด็ดดีเป็ดเชติกูเปรย์ไล่ด่าเตเตเป นอดอจะมาอันนี้เนี่ยลีเลียอาเจนิโกกังสันดูสิเต็มใจด่าปกก้าไม่สูบีตัวมีเดติลูสุยงกังสันดูการตัวเนี่ยเช็คเช็คไม่ทายาเพื่อนนายปีตัวกูกุ้งยินนายเดเอตานเนี่ยจะมาเหมือนแค่เดอาเจนิเนเนโกกังสันดูสิเต็มใจไรเดกังสันดูการลีเลียเนี่ยไม่ทายาเพื่อนปีตัวเป็ดนาโกทับยาปีเดนนามา ลีเลก้าสู้ไว้ไปตะคุมายิงพุ่งหลังแค่เดตัวก้าอายังสองก้าสองด้วยกูพอเท่าเดพยานนกบ้าตัวด้วยกูซาตาวแค่ปีตัวก้าอัลโลกูมันซีซีแค่ปูมันจีเจแค่ปูตัวอัลโลกูก็กำมือเราปุ๊บสุดากูยิงตัวปีสุบีเปล่าเดน่าไปมาลีเลก้าอัตเต็นดออัลโลกูเนเน่ปูปีมันจะมาจ่าซีซีเดเอวังกลีอัลโลกา ยาลาดูไม่ยาเดอจังยิงกูจะมาตัวเนี่ยตัวซิซิปีและตัวจ่าเดปงสันเนี่ยที่เจตนาดูกูพิชิตผู้จูซาเดลีเลก้าแต่แกอารมณ์เนเน่เล่าในดากูจะมาตัวดอตัดต่อเปลี่ยวเดนอดอจะมาสิ่งจริงตรงตาจีปีตัวมีเดงาปาโลลีเลียเป็ดตนากูแล้วว่าทำแบบยาเยแค่ตาเลยข้างสองดูกูไม่เต็มใจเยแค่ตาเลย ที่นี่อามาง่ากูอธิเอจ่าไปอย่างก็ทิ้งช่องนี้ได้เลยบ่ชาวพุยเน่พยานกบัตโตตะไปกูจะมาพัดเดตินดีตูดบ้าดูกูยายนั่นมีโซลีเนี่ยนากูไม่ยายเน่ตินดีตูดบ้าดูอาจารย์กูพอมีโซลีตูดบ้าดูอีอาเน่เชื่อมยากูไม่พอเน่หูยุ่ยพี่ดีอีดีมาลูดูอธิเอจ่า สาดังกะสวยแม่เอาตุนเต็มปีแค่ดออาจารย์ลุมยานิเสสันเชนอัตเวนิลันตะคู่กูพอบยาดีอีดีมาเต็นดีตูดบาดูนิเสสันดออาคาเทปเปาอชูปียามีหุโซโลดีตูดบาดูอปออารมณ์มาเจนตันเดตูดบาดูอีอัตเตมาอามามยากูเปียมพอเนตูดบาดูอีกงกูเทงเต็งยามี ตูดบาดูนี่กาวดอเสสันยีกูที่ข้าอยู่มายา
Tu da ba do go kun le chen shi ya mi. Sa di phin phit di. Ko chen ta ya ne ta sai do i so yo sa ga di. Adika a phye lu da mya cha sat san yi go song phet pe di. Loki sai ya sat san mu mya a twa. A twi a kho a myu a sa ta khu go pho pya di. Mai sui kaung mya i a pye mya a paw nau sait nei pe chin di. จาชีฤกาวมนต์ดอคิเมมุโกผิดเสียอิโซดอลอกีสายาเสสสันมุญะอะตั่วอะตวยอขอตวินยงจีมุตะคุชิดีอีดีมาคิเมยินนีดอเสสสันยีโกไถ่ติ้งแยอะตั่วมิมิโดไม่สวยอิเปตตนาญาโกชินชินลินลินมินลินปิงนุ่สิทธิ์เนยะมีหุโซโลดีตุตะบาโดอิญัณนาโกมะย้ายโพ သူတပါတို့ဤအားနေချက်များကိုမဖော်ဖို့စီမင်းများအတိုင်းလိုက်နာတင့်တီဟုဆိုလိုသည်၎င်းတို့သည်အချင်းချင်းလဲစားရမည်ဖြစ်သည်အချင်းချင်းဖုံးကွယ်ရမည်ဖြစ်သည်အချင်းချင်းလျှို့ဝှက်ကြံ့စီမှုပြုလုပ်ရမည်ဖြစ်သည်အခြားလူမှာမိတို့တော်သူမျိုးဖြစ်ဒီကိုအလွန်ပြင်းရှင်းလင်းစွာသိတော်လဲ တဲ့တူမပြောကြပဲမိမိတို့ဤခင်မြင်ယင်းဤတော်ဆက်ဆံရေးကိုထိမ့်သိမ့်ရန်ညံများတော်နီးလဲများကိုအတုံးချကြသည်ဤတို့တော်ဆက်ဆံရေးများကိုအပေကြောင့်ထိမ့်သိမ့်ချင်တနည်းဤလူအဖွဲ့အစီမိမိဤအဖွဲ့အတွင်းတွင်ရန်သူများရှိအောင်မပြုတ်လုပ်လို့ချင်းဖြစ်သည်ထို့တို့ပြုတ်လုပ်လျှင် မိမိကိုယ်ကိုအန္တရာယ်ရှိတော်အခြေအနေများကြားရောက်စေခြင်းဖြစ်သည်ဟုဆိုလိုပေမည်။တဆုံတူဦးကိုသူဤအာနယ်ချက်များအားတင်ဖို့ပြီးနောက်သို့မဟုတ်သူ့ကိုနာကျင်အောင်လုပ်ပြီးနောက်ထို့သူသည်တင်ဤရန်သူဖြစ်လာပြီးတင့်ကိုအန္တရာယ်ပြုမိကိုတိကာတင်သည်ထို့အခြေအနေတို့မကြားရောက်လိုပါကတင်သည် သူတပါတို့ကိုရိုက်နှက်မည်ဆိုလျှင်မျက်နာကိုမရိုက်နှင့်တင်သည်သူတပါတို့အကြောင်းကိုဖော်မည်ဆိုလျှင်သူတပါတို့၏အားနေချက်များကိုမဖော်နှင့်ဟုဆိုသည်လောကီဆိုင်ရာဆက်ဆံမှုများအတွက်အတွေးအခေါ်ယုံကြည်မှုကိုသင်အသုံးချသည်ဤအရာအရာလူနှစ်ယောက်သည်ဤတို့သောဆက်ဆံရေးတွင်ရှိလျှင် စစ်မှန်သည့်မိတ်ဆွေများအဖြစ်အကျုံးဝင်တလောအချင်းချင်းဤယုံကြည်ရသူဖြစ်ဖို့မဆိုထားနှင့်စစ်မှန်သောမိတ်ဆွေများမဟုတ်ပေဤတို့ဆိုလျှင်ဤဒီမှာအတိအကျမိတိဆက်ဆံရေးမျိုးဖြစ်သည်နှင့်အခြေခံလူမှုဆက်ဆံရေးတစ်ခုမဟုတ်တလောဤတို့သောလူမှုဆက်ဆံရေးများတွင် လူတို့သည်၎င်းတို့၏ခံစားချက်များကိုမပြနိုင်တကယ်တို့လေးနှစ်တော့အပြန်အလှန်ဖလှယ်ခြင်းများလည်းမရှိနိုင်ပေ၎င်းတို့စန္ဒရှိတယ်လို့မပြောနိုင်ပေ၎င်းတို့၏စိတ်နှလုံးတွင်ရှိတော်အရာသို့မဟုတ်သူတပါတို့တွင်၎င်းတို့မြင်တော်ပြဿနာများသို့မဟုတ်သူတပါတို့အတွက်အကျိုးဖြစ်မည့်စကားများကို၎င်းတို့ထုတ်မပြောနိုင်ပေ သူအစားအခြားသူများ၏မျက်နှာသာပေးခြင်းကိုဆက်လက်ထိမ့်သိမ်းထားနိုင်ဖို့ကြာကောင်းသောစကားများကိုရွေးပြောသည်အခြားသူများထံတွင်၎င်းတို့အပေါ်မုံတီးစိတ်များဖြစ်ပေါ်လာမည်ကိုစိုးရိမ်ကြသည်ဖြင့်၎င်းတို့သည်တမာတရားကိုမပြောရဲကြပေသို့မဟုတ်စီးမင်းများကိုမထိမ့်သိမ်းရဲကြပေ တဆုံတူဦးကိုမိတူကမြမချင်းချောက်နေတော့အခါထို့သူသည်အတော်အတန်တက်တာအေးချမ်းစွာဖြင့်အသက်ရှင်ရသည်မဟုတ်လောတင်သည်သူတပါတို့ကိုရိုက်နှက်မည်ဆိုလျှင်မျက်နာကိုမရိုက်နှင့်တင်သည်သူတပါတို့အကြောင်းကိုဖော်မည်ဆိုလျှင်သူတပါတို့၏အားနေချက်များကိုမဖော်နှင့်ဆိုသည်ဆိုရိုးကိုအားပေးဖို့မှာ လူတို့ဤပန်းတိုင်မဟုတ်တလောဤဒီမှာမိမိကိုယ်ကိုထိမ့်သိမ့်ခြင်းဒီ ပ
班带皮的库坎高贵亲阿姨来看那皮高级来啥的皮地母你能得库皮地吗先的一度阿德先的度娘的用机亚度没事呗都都你得的阿姨慢的娘够表奶的因你的没水娘没事呗来刚都的阿亲亲库坎高贵家的得切比你表下试驾的得无情家以实现以马路阿的阿亚古有上驾的以都不好的咯以阿亚以阿爷阿灭对但的都得把都够亚那米手里面那个没亚呢但的都得把都阿将古泡米手里都得把都以阿内切米阿古没泡你手里班带的都得把都啊细手昂漂流比人都娘撇色清过大西眼每度过娘没提开细金阿片咪咪哥哥嘎乖人撇的一地嘛咪咪哥哥没提开昂听听眼阿见都看有的你别娘你你难撇的阿言东嘎芝麻嘎天地都得把都过眼内没说呢，眼哪过没眼呢？天地都得把都阿将过泡没说呢，都得把都以阿内吃面过没泡呢？说的所有是假过，得到来看看的。大家把将来说言，都面对呢十三的阿卡，都都看啥结局过？太生啥也没说比，地所有是假假，怎么过等比开路呗？都面对阿婆阿爷没简单也不，都都阿内结局过没泡也不。第六楼内的路对家，路高的皮带。阿弟生的古井的亚西都的皮带路，怎么停开的？拍下的跟跑偷的阿爷哥，怎么对比？天地都得把都古眼内没顺呢，眼哪古没眼呢？天地都得把都阿将古跑没顺呢，都得把都以阿内怎么古没跑呢？说的所有是假假，老几生呀，十三亩地一对，阿对一块皮带说的。地所有阿带阿带现在都对家，阿样个没有么大批烂煤，那批大烂煤，都过江山边，再收些江烂煤所带对个，那什么怎么拿来断开的？阿边爸妈地路老大家，都面对个太多的崩山石边煤，那对嘛地老国家阿江人家，路对个再收阿么老破呗。路地窑家得查地窑也别得拿对个，得地他们应当么标布。路一在来堵路老边，过夜在地不给地十三一个加怪的。地路路对内十三的阿卡嘛，对面对内十三一家，阿边爸妈都到过听听他那的崩山西那边没？都都家嘛是蛮木木西不？都都对家阿进前工艺也没啥。得要过得要，得地摊里加币，阿东差价的。芝麻家，天地都得把都过眼内没数呢，眼哪过没眼呢？天地都得把都阿将过泡没数呢，都得把都以阿内怎么过没泡呢？说的，老几生呀，十三亩地一对，阿对块阿带，阿带心里开大呗。你那家阿苦也白嘛，阿顶多阿老过得比么细细大，么几家大过芝麻面多。阿三妈，大哥都过讨价钱嘞，刚上对是定价钱嘞。大伯妹，对面对也阿内吃对过，没跑也不露对面边的。比如你来过谈价，阿拉老爷的都阿奶奶奶奶阿三爷在路标的。提到都家阿老哥没细细步，没直接不露怎么表现？怎么家都阿婆阿老阿舅当手里的皮毛好不拉露对开的？路大家养盘养卡说的路，没讲的而且你心里比，过阿内前那个西家的说的心情个芝麻比比，在这边你不越切开的，你那个养盘那比多，阿老个都没细细嘛，特地表面的说他个芝麻加多，都个大苗表比的那嘛，过个都别的那个特别大个，都阿妈有个跑你的路皮多嘛，所以没开的。阿大呢？阿对爸妈是的，是看奶奶古辈表开的。阿边爸妈怎么讲？你来阿对生啥辈的本事是的？大伯妹，
ကျမရဲ့ဆက်ဆုပ်စရာအရင်ခံအကြောင်းရင်းကနောက်ခံမှာပုံကွယ်နေတယ်။ကျမကသူ့ကိုအရင်တောင်းဆိုလွန်းတယ်။ကျမကသူ့အကြောင်းမကောင်းကြောင်းပြောတယ်။သူ့အားနည်းချက်တွေကိုဖော်တယ်ဆိုပြီးသူကပြောမှကိုကြောက်ခဲ့တယ်။ကျမကဒီကိစ္စနဲ့ပတ်သက်ပြီးသူစိတ်ဆိုးအောင်လုပ်မိရင်သူကအနောက်မှာကျမအပေါ်အကာတထားပြီးကျမကိုကောက်ကောက်မဆက်ဆံရင်ကျမတို့ကအခုလိုမျိုးငင်းငင်းချစ်ချမ်းနဲ့ပျော်ပျော်ရွှင်ရွှင်နဲ့အတူအလလုံးမှမဟုတ်ဘူးပေါ့သူနဲ့ကျမဆက်ဆံရေးကိုကာကွယ်ဖို့တမတရားကိုလက်တွေ့လောက်တာကိုခဏခဏဆွတ်လုပ်ခဲ့တယ်အပေါ်ရမှာတော့လေလေနဲ့ကျမကအရန်အစိမ်ပြေပြီးအချင်းချင်းအပေါ်လိုဝက်ချက်တွေမထားတဲ့တငယ်ချင်းကောင်းတွေဖြစ်တဲ့ပုံစံရှိတယ်ဒါပေမဲ့ကျမကသူ့အပေါ်လောကမယိုတာဘူးမချစ်ခင်ပါဘူးကျမကမကောင်းတဲ့အခြေအနေမှာရှိနေတုန်းကလီလေကကျမနဲ့ခဏခဏမိတ္တာရပြုပြီးကိုငီတာကျမမှာပြဿနာရှိတာကိုသူမြင်တော့ကျမကဒါကိုတတိပြုမိပြီးလမ်းကြောင်းပြောင်းနိုင်အောင်လို့သူကထောက်ပြတာတွေကိုကျမတွေးမိတယ်ဒါပေမဲ့ကျမကရန်သူတွေဖြစ်မသွားအောင်လို့လီလေကသူ့ရဲ့ဖောက်ပြန်ပစ္စည်းတဲ့စိတ်တဘောထားထဲမှာနိနိတာကိုအကျဉ်းနာမဲ့စွာနဲ့ရက်ကြည့်နေခဲ့ပြီးသူ့ကိုလုံးဝအယိမ်မဆိုင်ခဲ့ဘူးဒါတွေအကုန်လုံးကသူ့အတွက်စိန်စားပြီးဟန်ဆောင်ပြီးလုပ်တာပဲလီလေကသူ့ရဲ့ကိုယ်ပိုင်ပြဿနာကိုမမြင်ပဲသူ့အခြေအနေနဲ့ပတ်သက်ပြီးချစ်ချင်းလက်ကြမပြောင်းနိုင်ခဲ့ဘူးသူ့ရဲ့အသက်ဝင်ရောက်မှုအပေါ်ဆုံးရှုံးမှုတွေဖြစ်ခဲ့ပြီးအသိတော်အလုပ်ထိခိုက်ခဲ့တယ်ကျမကတကယ်ကိုတကူကောင်းဆန်ပြီးဆက်ဆုပ်စရာကောင်းပါတယ်ကျမကသူ့အတွက်စဉ်းစားပေးနေတာလောကမဟုတ်ပါဘူးဒါဟာကျမကသူ့တွင်ထဲကြတော့မှကိုမြင်ပြီးသူ့ကိုပြန်မဆွဲထုတ်တာပဲဆိုတာရှင်းပါတယ်ကျမကလူအကျန်လိုက်သူတယောက်ဆိုးရုပ်တဲ့စိတ်ရှိသူတယောက်မဟုတ်ခဲ့ဘူးလားဒါကိုစင်ကျင်သုံးသပ်ပြီးနောက်ဆုံးမှာတင်တီသူတပားတို့ကိုရက်နဲ့မေဆိုနေညနာကိုမရိုက်နေတင်တီသူတပားတို့အကြောင်းကိုဖော်မေဆိုနေသူတပါတို့ရဲ့အားနည်းချက်များကိုမဖော်နဲ့ဆိုတဲ့စာတန်ဆန်တဲ့အတွေ့အခေါ်အပေါ်ပိုင်းခြားသိမြင်မှုနည်းနည်းရှိသွားတယ်စာတန်ကလူတွေကိုဖြစ်စီပြီးအချစ်ချင်းတတိထအောင်အချစ်ချင်းအတုံးချအောင်လုပ်တဲ့အပြင်ပို့ပြီးတကူကောင်းဆန်လာအောင်အီတီအီဆက်ဖြစ်လာအောင်လူတဘဝကင်းမဲ့လာအောင်လုပ်ဖို့အတွက်ဒီလောကီဆိုင်ရာဆက်ဆံရေးတွေအတွက်အတွေ့အခေါ်တွေကိုအသုံးပြုခဲ့တယ်ကျမကဒီကိုချင်းတရားစံတမတ်ချက်အတိုင်းဆက်ပြီးနေရင်ပို့ပို့ပြီးတော့ပဲလက်ပြတလာမှာပဲနောက်ပိုင်းမှာနောက်ထဖယားနှုတ်ကပတ်တော်အပိုင်းကိုကျမတွေ့ခဲ့ပြီးလူတွေရဲ့အားနည်းချက်တွေကိုဖော်တာကဘာကိုဆိုလိုတယ်လူတွေကိုကူညီတာကဘာကိုဆိုလိုတယ်ဆိုတာတွေကိုနားလည်သွားခဲ့တယ်အနန္တတကူရှင်ဖယားသခင်ပြောတယ်မှာတင်ဒီသူတပါတို့အကြောင်းကိုဖော်မည်ဆိုလီသူတပါတို့ဤအာနေချက်များကိုမဖော်နှိဟုသောဆိုယိုးစကားတွင်ဖော်ဆိုတိစကားတည်းကောင်းတလောဆိုးတလောဖော်ဆိုတိစကားတည်းဖယားနှုတ်ကပတ်တော်အတွင်းတွင်လူတို့ထုတ်ဖော်ခံရခြင်းသို့မဟုတ်ဖွင့်ပြခံရခြင်းကိုရည်ညွှန်းသည့်အဆင့်တွင်ရှိတလောမရှိပါလူသားဤဘာသာစကားတွင်တိရှိတိပုံစံအရာဖော်ဟူတိစကားအပေါ်ငါဤနားလည်မှုတွင်ရင်းကိုမဆိုလိုပေရင်းဤအနှစ်သာရသည်ဖော်ထုတ်ခံရခြင်းနှင့်သက်ဆိုင်သည့်အတော်အတန်မလုံမုံထားသောပုံစံတစ်ခုဖြစ်သည်ရင်းသည်လူတို့ဤပြဿနာများနှင့်ချို့ယွင်းချက်များသူမဟုတ်သူတပါတို့မတိတိအချို့တော်အရာများနှင့်အပြုအမူများသူမဟုတ်နောက်ွယ်တွင်လှုပ်ဆောင်နေသည့်အချို့တော်ကြံ့စီမှုအယူအဆသူမဟုတ်အမြင်များအားထုတ်ဖော်ချင်းကိုဆိုလိုသည်ဤဒီမှာတင်ဒီသူတပါတို့အကြောင်းကိုဖော်မည်ဆိုလျှင်သူတပါတို့ဤအာနေချက်များကိုမဖော်နှစ်ဆိုတော့ဆိုယူစကားတွင်ရှိတော်ဖော်ဟူသောစကားဤအသိပ္ပယ်ဖြစ်သည်လူနှစ်ယောက်သည်
ဆက်ဆံရေးကောင်းစွာအဆင်ပြေပြီးအသွင်းရေးများကိုပြောဆိုကြတော့သူများဖြစ်ကလကောင်းတို့ကြားတွင်မိတိအသားအစီများမရှိလေလကောင်းတို့တူးချင်းစီကအချင်းချင်းအပေါ်အကျိုးဖြစ်စေပြီးအခုအငြိဖြစ်စေဖို့မျှော်လင့်လေအတူတကွထိုင်ပြီးပွင့်လင်းစွာယောသားစွာဖြင့်အချင်းချင်းဤပြဿနာများကိုချပြခြင်းက လကောင်းတို့အတွက်အကောင်းဆုံးဖြစ်လိမ့်မည်။အီဒီမာတင့်တင့်လျော့ပတ်သည်အခြားလူများ၏အားနည်းချက်များကိုဖော်ချင်းမဟုတ်ပေ။ဖယားနှုတ်ကပတ်တော်ကအမှုအရာတွေအပေါ်ကျမရဲ့မမှန်ကန်တဲ့အမြင်ကိုပြောင်းလဲပေးခဲ့တယ်။တင့်တီသူတပါတို့အကြောင်းကိုဖော်မေဆိုရင်သူတပါတို့၏အားနည်းချက်များကိုမဖော်နဲ့ဆိုတဲ့အထက်ကသူတပါတို့၏အားနည်းချက်များကိုမဖော်နိုင်ဆိုတာက တခြားလူတွေရဲ့ပြဿနာတွေချုပ်ရင်းချက်တွေကိုအငြိုထားပြီးပေါ်ထုတ်ခြင်းတစ်ခုပဲ။ဒီဟာရဲ့အရင်ခံအကြောင်းရင်းကလူတွေကိုကူညီရမယ့်အစားမတိမတာဒုက္ခပေးတဲ့ရည်ရွယ်ချက်တစ်ချို့ပါနေတယ်။ဒါဟာပြောပြလို့မရတဲ့ပန်းတိုက်တွေကိုရပ်ဖို့အတွက်ပဲ။ဒီလိုလောက်တာဟာလူတွေကိုတိုက်ခိုက်ပြီးနာကျင်စေတဲ့သဘောတစ်ခုတည်းပဲရှိတယ်။လူတွေအတွက်လုံးဝတိဆောက်စရာမဖြစ်ဘူး။ အကျိုးမရှိဘူး။တခြားတစ်ဖက်မှာဖျားသခင်ပြောတဲ့ဖော်ထုတ်ခြင်းကအပြုတ်သဘောဆောင်တဲ့အရာပဲ။ဒါကလူတယောက်ရဲ့ပြဿနာကိုတတိထားမိပြီးသူ့ကိုအမှန်တကယ်ကူညီချင်တာ။ပြဿနာရဲ့သဘောတဘဝကိုသိမြင်ပြီးသူရဲ့မမှန်ကန်တဲ့လုပ်ရက်တွေကိုချက်ချင်းပြောင်းလဲနိုင်အောင်လုပ်ပေးတာကိုဆိုလိုတာပါ။လူတွေကိုဒီလိုဖော်ထုတ်တာကသူတို့အတွက်အကျိုးကျေးဇူးရှိတယ်။ ဒါကလူတွေရဲ့အားနည်းချက်တွေကိုဖော်တာမဟုတ်ဘူး။လီလေရဲ့ပြဿနာကအလုတ်ကိုထိခိုက်နေပြီဆိုတာကိုကျမတတိထားမိတဲ့အခါမှာပြဿနာကိုထောက်ပြလိုက်ရင်သူကဒါကိုတတိပြုမိပြီးလမ်းကြောင်းပြောင်းသွားမှာပဲ။သူ့တာဝန်ကိုကောင်းကောင်းလုပ်နိုင်သွားမှာပဲ။ခေါင်းဆောင်ကိုတင်ပြထားကလည်းခေါင်းဆောင်တွေကလီလေရဲ့အခြေအနေကိုသဘောပေါက်ပြီးသူ့ကိုလမ်းကြောင်းပြောင်းဖို့အတွက်ချက်ချင်းကူညီအောင်လုပ်ဖို့ပဲ။ ဒါမှအတင်းတော်အလောက်ကမထိခိုက်မှာပါ။ဒါဟာတမန်တရားကိုလက်တွေ့လောက်ဆောင်နေတာဖြစ်ပြီးငေကိုမောင်မတွေကိုကူညီပေးနေတာပါ။ဒါကလူတယောက်နောက်ွယ်မှာသူ့မကောင်းကြောင်ပြောတာမျိုးဖြစ်ဖို့ကိုမပြောနဲ့။လူတွေရဲ့အားနည်းချက်တွေကိုဖော်တာမျိုးတောင်မဟုတ်ပါဘူး။ဒါကအပြုတ်သဘောဆောင်တဲ့အရာတစ်ခုပဲ။လူတယောက်ကတမန်တရားကိုလက်ခံရင် သူများတွေကသူ့ပြဿနာတွေကိုထောက်ပြတာဖော်ထုတ်တာကိုရင်ဆိုင်ရတဲ့အခါမှာသူကဆင်ခြင်နိုင်တယ်တိမြင်နိုင်တယ်ချက်ချင်းလမ်းကြောင်းပြောင်းနိုင်တယ်ဒါကသူကိုယ်တိုင်ရဲ့အသက်ဝင်ရမှုနဲ့အတင်းတော်အလုပ်အတွက်အကျိုးရှိပါတယ်ဒါကခေါင်းဆောင်ကပြဿနာကိုထောက်ပြတာကူညီတာတွေကိုအတုံးပြုပြီးကိုကိုကိုဆင်ခြင်တုံးတက်နိုင်ပြီးတိဖို့ကြိုးစားနိုင်တဲ့ကိုတာဝန်အပေါ်ကိုတဘောသားကို ချက်ချင်းပြောင်းလဲနိုင်တဲ့လီလေလိုပါပဲ။ဤဝကလေးအလုံးမှာပြဿနာတွေကြုံရတော့သူကကျမတို့ဆွေးနွေးပြီးဖြေရှင်းချက်တွေရှာတယ်။မိတ္တာရတွေဖွဲ့ပြီးတော့သူ့မှာလက်တွေ့လှုပ်ဖို့လမ်းကြောင်းနေနေရှိတယ်။လူတယောက်ရဲ့ပြဿနာကိုထောက်ပြပြီးဖော်ထုတ်တာကသူ့အပေါ်ကြံတန်းတာမဟုတ်ဘူးဆိုတာလူတယောက်အပေါ်ကြံတန်းတဲ့တောင်းဆိုချက်တွေလောက်တာကသူ့ဝိညာဉ်ရေးကျင့်မှု အစွမ်းအစားကိုထက်မတွက်တာမျိုးပူပေါင်းလှုပ်ဆောင်ဖို့သူ့အကောင်းဆုံးလှုပ်ခြင်းရှိမရှိကိုကြည့်တာမျိုးကိုမဆိုလိုပဲအဲ့ဒီအစားလူတယောက်ရဲ့လမ်းလွဲချက်တွေချုပ်ရင်းချက်တွေတိတာလာတာနဲ့တပြိုင်နက်သူ့အပေါ်တောင်းဆိုချက်တွေမရောတန်လှုပ်တာကိုဆိုလိုတယ်ဆိုတာကျမမြင်ခဲ့ရတယ်။အယံကြီးများပြီးသူများတွေအပေါ်အမားရှာတာကလူတွေအပေါ် ချုပ်ထိမှုတွေထားပြီးအပြစ်သဘောဆောင်အောင်တောင်လှုပ်ဖို့လွယ်သွားစေတယ်။တခြားတစ်ဖက်မှာခေါင်းဆောင်နဲ့အမှုဆောင်တရားအနေနဲ့အတင်းတော်အလုပ်ကိုကြည်ကြက်တာစစ်စစ်တာကလိလေရဲ့အလုပ်ပဲ။နောက်ပြီးတော့သူ့မှာအစွမ်းအစားတစ်ခုရှိတယ်။သူကအင်းဝကလီပြန့်ဝေတဲ့အလုပ်နဲ့မရင်းနှီးပေမဲ့ဇွဲရှိရှိနဲ့လိလာတဲ့ရွေတချို့စီးငယ်တွေကိုသူကြွန့်ကျင်နိုင်တယ်။အုပ်စုတစ်ခုမှာငေကိုမာမတွေနဲ့တ
Tu ye phobin pisi de sait tbo tha de ma atet shin ni bi ta ke alauk ko ma lauk khe bu da chaung chuma ga tu pyatana ko thap ya da tai da ga khaw saung dwe amu saung dwe ko ta man ji jet mu tuk be di asa chuma ga tu apo chan lwan de lo ma bi atet be mae swan ne yong ji de a chaung ya dwe apo di lo myo a myin ga ta ke ko atet be mae ba de တနေ့တော့ဖယားနှုတ်ကပတ်တော်နှစ်ပိုင်းကိုကျမဖတ်ပြီးတမတရားကိုကျမပါကြောင့်လက်တွေ့မလောက်တာလဲဆိုတဲ့အကြောင်းရင်းစိမိကိုနည်းနည်းနားလေသွားတယ်အနန္တတကူရှိဖယားသခင်ပြောသည်မှာလူအများစုသည်တမတရားကိုလိုက်စားပြီးလက်တွေ့လောက်ဆောင်ရဲ့စန္ဒရှိကြတော်လဲမြတ်တော်အဖြစ်၎င်းတို့သည်ထို့တို့လောက်ဆောင်ရဲ့ဆုံးဖြတ်ချက်နှင့် စိတ်ဆန္ဒရှိယုံများရှိကြလေသည်။တမာတရားသည်၎င်းတို့၏အသက်မဖြစ်လာသေးပေ။အကျိုးဆက်အနေဖြင့်ဆိုးရုပ်တော်အင်အားစုများကို၎င်းတို့အမတ်မထင်တွေ့ရသည့်အခါသို့မဟုတ်ဆိုးရုပ်တော်လူတို့ကသူစရိုက်မှုများကျူးလွန်နေသည်သို့မဟုတ်ကောင်းဆောင်အတုအယောင်များနှင့်အန်တီခရစ်တို့က အခြေခံသဘောတရားများကိုချိုးဖောက်သည့်နိလန့်ဖြင့်အမှုအရာများလှုပ်ဆောင်နေကြ၍သူတို့ဖြင့်အသင်းတော်၏အမှုကိုနှောက်ယှက်ပြီးဖယားသခင်ရွေးကောက်ထားသူတို့ကိုအန်တရယ်ဖြစ်စေတီကိုကြုံရသည့်အခါ၎င်းတို့သည်ထရရက်ပြီးထုတ်ပြောဖို့တတ်သည့်မရှိတော့ပေ။တင်တို့တတ်သည့်မရှိသည့်အချိန်ဆိုဒီမှာ မိတိအရာကိုဆိုလိုသည်။တင်တို့ကြောက်တတ်သည်။သို့မဟုတ်စိတ်ထဲရှိသည်မှမဖော်ပြတတ်ဟုဆိုလိုသလော။သို့မဟုတ်တင်ကနားမလဲတကယ်တို့ထုတ်ပြောရခြင်းမရှိတော့ကြောင့်ဖြစ်သလော။မဟုတ်ပေ။ဤဒီမှာအဓိကအဖြစ်ဖောက်ပြန်ပျက်စီသောစိတ်တဘောထားများ၏ပေါင်ခတ်ခြင်းခံရသည့် အကျိုးဆက်ဖြစ်သည်။တင်ထုတ်ဖော်ပြသည့်ဖောက်ပြန်ပျက်စီသောစိတ်တဘောထားများထဲမှတစ်ခုသည်လှည့်ဖြားတတ်သောစိတ်တဘောထားဖြစ်သည်။တင်၌တစုံတစ်ခုဖြစ်ပျက်သောအခါတင်ပထမဆုံးသိသောအရာမှာတင်၏ကိုယ်ပိုင်အကျိုးစီးပွားများဖြစ်သည်။တင်ပထမဆုံးထည့်တွက်သောအရာမှာအကျိုးဆက်များ ဤအရာကတင့်အတွက်အကျိုးရှိမရှိဖြစ်သည်။ဤဒီမှာလှည့်ဖြားတတ်သောစိတ်တဘောထားမဟုတ်လော။နောက်ထပ်တစ်ခုမှာတကူကောင်းဆန်ပြီးရုပ်တော်စိတ်တဘောထားတစ်ခုဖြစ်သည်။သင်ကဖယားအိမ်တော်ဤအကျိုးစီးပွားများဆုံးရှုံးခြင်းတစ်ခုသည်ငါနှင့်အပေပတ်သက်ဆရာရှိသည်နီ။ငါသည်ကောင်းဆောင်တူးမဟုတ် တို့ဖြစ်၍အပေကြောင့်ငါကယူဆိုင်တဲ့တည်းနီထို့အရာသည်ငါနှင့်မိတို့မြတ်မပတ်တတ်ပါယင်းဒီငါဤတာဝန်မဟုတ်ဟုတွေးသည်ထို့အသွေးများနှင့်စကားများသည်တင်တတိရှိစွာတွေးတော်သည့်အရာတစ်ခုမဟုတ်တော်လဲတင်ဤမတိစိတ်ကဖြစ်ပေါ်စေခြင်းဖြစ်ကယင်းဒီလူများပြဒနာတစ်ခုကြုံတွေ့သည့်အခါ ထုတ်ဖော်ပြသည့်ဖောက်ပြန်ပျက်စီသောစိတ်တဘောထားဖြစ်သည်။တမန်တော်သည်တင့်တွင်အသက်ဖြစ်လာပြီးသည်နှင့်တင့်သည်ဖယားသခင်အပေါ်ပြစ်မာစော်ကားသောဖယားသခင်အားမကြောက်ရွံ့တော်မိမိ၏တာဝန်ထမ်းဆောင်ရာတွင်ဝတ်ကြည်တန်းကြည်ပြုတော်သို့မဟုတ်အသင်းတော်အလုပ်ကိုနှောက်ယှက်ပြီး အပြတ်အမောင်းလှုပ်တော်သူကိုတတိပြုမိတော်အခါတင်သည်တမာတရားစီးမြင်နှင့်အငြိမ့်တုံ့ပြန်လိမ့်မည်ထို့သူအားလိုအပ်တလို့ခွဲခြားပြီးဖော်ထုတ်နိုင်လိမ့်မည်တမာတရားသည်တင်ဤအတက်ဖြစ်မလာသေးတကယ်တို့တင်သည်တင်ဤစာတန်ဆန်သောစိတ်တဘောထားအတွင်းတွင်အသက်ရှင်ဆဲဖြစ်ပါကအသင်းတော်အလုပ်ကိုအနောက်အရှက်များနှင့် အလင်းပြတ်မှုများဖြစ်စေသည့်ဆိုးရုပ်တော်လူများနှင့်နှက်ဆိုးများကိုတင်ရှာဖွေတွေ့ရှိသည့်အခါ
但的目的就准表里面撇撇，可有西里面么好？里边龙刷撇人多个，但北边他来里面撇的。但的阿老哥阿老阿些面撇西里的，都的乌面，但的米的不得木面，没西后边但对里面。等到伊阿老呢，培养引导伊阿做细巴多，明明踢开巴子，等个又么塞，张文说拍钱么西呗，都么好阿别西地户么看啥呀呗，人家等阿阿地西都么好，先前当地阿么西都得乌，么用几都得乌，阿老老辈都得乌些西地，等的。พยาตะเคียนเนตไซติอายาโกซากาพยาตะเคียนเนตไซติอายาโกตอกบีพยาตะเคียนแทมมาลาติอายาเมอาลุงโกมุ่ยเหย่อตอเลพยาไอ่ดออีอโจซีบวาอปอเมติถีไคชิงกาเมเตนเนสะนเวชิมะชิหุคันซายาติยิงกาเตนอาจุยดอละโกไกติติสาพอกตออูผิเสดีเต็นดีพยาไอ้ดอกอีอโจซีบวามยากูมากาเกวบากาเต็นดีลูบีฮอบาอีลอยิงกาอะเต็นดอกเทดูอะยงตวินยูชิงแกลาดีนัสซูตะกองผิดดีเต็นดีพยาตะเคนไนยงจีมุชิหันซองดียวยเฉคันทายะตูตออูอะผิหันซองบีพยาตะเคนอีไอ้ดอกไนกับป้ายับป้าเล่าโหลดีเต็นดีลูตาตัวอู่อีบัวโก้เช่นแต่มันเนี่ยลูปอกโก้ตัวอู่พิชินแท้ไม่สาเกาตัวอู่ปูยพิชเนก้าเช่นเล่นสวาบีไม่ยอมจีดูยาเทมาตัวอู่พิชดีพยานุกปัตโตก้าจะมาเยติกเอจีนิโก้พอทุกข์แค่บาดีจะมามาตมาเตียมสิเคบูจม่าก็เล็บพยาบีตุกกังสันเดซาดันสันเดใส่ตัวท่าใดนิเคเดสุดาหนิงเคเดอมุกิซาดีก็จม่าอปอจายาดอกูอจูซีบากูเบเทตัวบีอเต็นดออโลกูล้องว่ากากเวมบีเคบูลีเลก็ตุตาวกูเล่าเดอะคามาตาวคันอยู่เซมชิบูอโลกูเตปีซีซีตาจิจัดตามชิบูဒါကအတင်းတော်အလောရဲ့ပုံမှန်တိုးတက်မှုကိုထိခိုက်နေပြီဆိုတာကိုကျမရှင်းရှင်းလင်းလင်းမြင်ခဲ့တယ်။ကျမသာလူတဘဝရှိပြီးအတိတ်တရားရှိတဲ့သူဆိုရင်ဒါကိုလှလေကိုချစ်ချင်းထောက်ပြပြီးအထက်ပတ်အစိတ်တွေစီကိုတင်ပြမှာပဲ။ဒါပေမဲ့ကျမရဲ့သူနဲ့ဆက်ဆံရေးကိုကာကွယ်ဖို့အတွက်ကျမပြောမိတော့မဲ့ဆက်ဆဲတောင်းလေးခြင်းလောက်မှာခေါင်းဆောင်တွေကလှလေနဲ့ခဏခဏတွေ့တယ်ဒီတော့ငါကဘာမှမပြောရင်လေသူတို့ကသူ့အခြေအနေကိုတဘောပေါအောင်မှာပဲဆိုတဲ့စိတ်ချကိုတိတ်တဆိတ်နေဖို့အကြောင်းပြချက်အနေနဲ့အတုံပြုတ်ခဲ့တယ်လေလေရဲ့ပြဿနာကိုအထက်ပိုင်းအစိတ်ကောင်းဆောင်တွေကိုကျမပြောပြချင်တဲ့အခါမှာကျမကသူ့ကိုစိတ်ဆူအောင်လုပ်မိမှာကိုကြောက်ပြီးတခြားအစိတ်မိတယ်လို့ရှိတဲ့စိတ်ချတစ်ခုထုတ်တယ်လူတိုင်းကရံဖန်ရံခါမှာမကောင်းတဲ့အခြေအနေရှိကြတယ်။သူများတွေကိုအရာမတောင်းဆိုတင့်ဘူးဆိုပြီးပြောတယ်။ကျမကတမတရားကိုလက်တွေ့မလုပ်ဖို့အတွက်အကြောင်းအရာတွေကိုလောက်ကြံပြောဆိုနေတာပါ။ကျမကတကယ်ကိုအရာလက်ဖြတ်တတ်ခဲ့တယ်။အရာကောက်ကြည့်ခဲ့တယ်။ဖယားနှုတ်ကပတ်တော်တွေအများကြီးကပန်ပိုးတာထိန်ချောင်းတာတွေကိုကျမခံစားခဲ့တယ်။ကျမမှာလူတဘဝနဲ့အတိတ်တရားနည်းနည်းရှိနေသေးရင်အတင်းတော်အလောက်ကဆုံရှုံမှုတွေခံနေရတာကိုမြင်တော့ကာကွယ်ပေးဖို့အတွက်ကျမရက်တည်ပေးသိမ့်ပြီးလုံနိုင်တာမှန်တမျှကိုလုပ်ပြီးသိမ့်တယ်ကျမသာလီလေကိုသူ့ပြဿနာအကြောင်းချက်ချင်းပြောပြနိုင်ခဲ့ရင်ဒီထက်နည်းနည်းပိုစောပြီးတတိပြုမိလို့လမ်းကြောင်းပြောင်းနိုင်မှာပဲအလောက်ကဒီလောက်အကြကြီးနောက်နေတော့မှာမဟုတ်ဘူးဒါတွေအကောင်လုံးကတကူကောင်းဆန်တာဆက်ဆုပ်စရာကောင်းပြီးတမတရားကိုလက်တွေ့မလောက်ဆောင်တာတွေရဲ့အကျိုးဆက်တွေပဲ
จม้าลูกูจูจีเดตุเดียวกาพยายามเก็บติ้งเช่นเนี่ยเป็นลูกไทยแต่ไหนมาเลยที่พ่อเปลี่ยนเป็นสีแดงสีตะโบธาดีกูเช่นไหนตั้มยาอันยันส้มมาเพชรเขยิ่งจม้ากาน้าส้มมาพยายามกาพิพิกาขางเงินดาเพชรเช่นเล่นดากูตีชาปอกขยามมาเบน้าปีดออันยันเดียวกาจม้ากาลีเลียเป็นตะนากูทับยาดาอัตเทปันเสกเขาสอนดู การตัวยามเอกสารลูกอเมริกันยุ่งจีเคเดจะมาเยี่ยดีอเมริกามาหนีเดอาจจะโดนอัลลูกูกักไว้ปีดากาพยายามตะเคียนวิเชเดลูดายเอตาวมพิบาร์เดพยายามอินโดเยอพยพวันเดียวหนีเนจะมากากาวซังอามูซังด้วยอัลลูกูจีเจโปตาวมชิดเดปีดอกาวซังด้วยอามูซังด้วยกาซิมยันด้วยเนซันจินเดอาจจะโดนอัลลูกด้วย อาจจะมีเดียหาตะคุกุลงนี่ดากูจะมาเมียนทับยาเต็มปีจะมาตาวกูพิสิเตเน่แต่ละอาทิตย์แต่ที่พิวดาบีจะมากาจะมาเย่พับยันพิสิเตเสดบอทาอัตัยอาจจะมีเช่นเช่นดาวบูจะมาพยากรสุดดาวบีและตัวเล่าโพแลนจังตะคุชาตัวโพอัตเวแลนพยาปีโพตั้งชาไลเดอาคุลูพิวทาเดพยานกบัตตาดูกูจะมาพาเด อเกยุยยิงกาซีมีมีนี่ใกล้เงี้ยดีเราอยากตะคุบพี่บ้ากายิงกาลูมีอากูพี่มาโซกามีลีตัวมหัศเต็งกูนักเวดวินวิพันอภิเดตินแค่ยาผู้พิเศษลีอาจูเซอเนี่ยชีดีอเกยุยยิงกาซีมีมีนี่ไม่ใกล้เงี้ยดีเราอยากตะคุบพี่บ้ากายิงกูเล่าสังเช่นพี่ อติอเมตพิวเชนเนทาวคันเชนโตโกเตียบีลูดายเนอเซมเปียนีดอเลพยาตะเคียอิเชมาดวนยิงโกอาจารย์พิเศษไหนเชมชิบากาเต็นดีส่งชงเนนามุตะคู่โกคันซายาบีพิดีอเกยุยเต็นดีลูอเมียสูเนเซซันยิมยาโกทิงเดนทาบีลูมียาเปียวชวนเอาเนเซจีเนเอาเลวซองกา ละกาวดูอีชิมันเชิงกูยาท้าดอเลแพนเซนเชนพิจิพยาตะเคียงกูปองกันพิมาบากาเต็นดีอสงสงไม่แม่ดอลูตอูพิจิทุกเจ้าเต็มมีดีอายากูเล่าบาซียิงกาซีมีมีนี่ใกล้เงี้ยเชนชิมิชียิงกาพยาตะเคียงกูใส่เจน่าใส่เชนชิมิชียินเนปัตตาดี พยาตะเคียนอีตบอทากามีดีอายาพิดีมีดีเยติเชโกเต็งแคยูเต็นดีมีดีซีเมียมยาโกเต็งไทยเต็นเต็นดีพยาตะเคียนกามีดูยุนจาทาตินียิงโกเต็งมีดูเล่าสังเต็นดีโตโกเต็งเชนเลนสวานาเลยามีพิดีเต็นดีอีอาจารย์เนปัตตาเยเชื่อสวา เชื่อเชื่อเล่นเล่นตีท่าเต็นดีลูกอาจารย์ไล่ตัวตัวอีใส่แต่เล่าสอนมุมยานีชุดดาวอเมนเต็นด้วยสีลีอาเชอเนอาลงด้วยเต็นดีตมาตยากูเล็ดด้วยเล่าสอนเชนีอาเชคันตบอตยามยากูไล่นาเชนโตกูเล่าสอนในส่วนสีมีมหัศจรรย์ปีนี้เต็นดีอาเซนจ้าชมปีเล่จ้าเล่งนี้ เต็นดีอติเดียไม่ยากบากาไม่ดีอาคามยาตมาเดียกูไม่ชอบพิบากาเต็นดีไม่ยอมจีดูตัวอุปพิบีตมาเดียเนี่ยอัตตะตัวกูไม่ดีอาคามยายาสีเล่มีมหัศจรรย์ตัวสุรีเต็มไม่ดีอายากูเล่าสอนเต็นดีเต็นดีพยายามตะเคียนแทนสุดดาวบีโอโคกาเกิดเช่นอัตเตะ ต้องเชื่อมีเต็งอาอย่างจีเจเนคงอาโกปูยเปียนละกาวเต็งอาซีมีมีอาโกไล่นาซีนายละกาวเต็งเล่าเต็งตีอายาโกเล่าสาวนายเซียนละกาวซีมีมีอันนี้อมุอายามีอาโกไกลด้วยนายเซียนละกาวเต็งยัดตีเต็งตีเนียด้วยใครเมื่อสายยัดตีนายเซียนละกาว พยาเอ็นดออีอาจูซีบามยากูกาเกวนายเซียนละกาว
ဖယားအိမ်တော်ဤအမှုတော်စီတို့လာသည်မိတိအန္တရေကိုမဆိုတားစီးနိုင်စေရန်၎င်းတောင်းလျှောက်ရမည်တင်ဒီမိမိဤကိုကြိုးစီပါမမာနနှင့်လူအကြိုက်လိုက်သူတအူးနှင့်ဆိုင်တော်ရှုထောင့်သူကိုတင်ပုံကန့်နိုင်လင်တင်လောက်တင့်သည့်အရာကိုယောသားသည့်စိတ်နှလုံးဖြင့်မမိတ်မတုံလှောက်ဆောင်နိုင်လင်စာတန်ကိုတင်အနံ့ယူပြီးလိမ့်မည်ဖြစ်ပြီးတမာတရားဤရှုထောင့်ကိုတင်ရရှိပြီးဖြစ်လိမ့်မည်ဖယားနုကပတ်တော်ကကျမကိုလက်တွေ့လှုပ်ဖို့လမ်းကြောင်းတစ်ခုပေးခဲ့တယ်ကျမအပေါ်ကြာရောက်တဲ့ကိစ္စတွေမှာစီးမြင့်တွေနဲ့အညီဘယ်လိုလုပ်ရမည်ဆိုတာကိုရှာဖွေရမယ်ကျမကလူတယောက်ကိုစိတ်ဆူအောင်လုပ်မိမှဆိုပြီးတမတရားကိုလက်တွေ့မလုပ်ဆောင်တာသူ့ပြဿနာကိုမဖော်ထုတ်တာလုပ်လို့မဖြစ်ဘူးဒီလိုလုပ်ရင်သူနဲ့ကျမဆက်ဆံရေးကိုကောက်ကောင်းတည်မြဲနေမှာဖြစ်ပေမဲ့တမတရားစီမင်းတွေကိုချိုးဖောက်တာဖယားအင်တော်ရဲ့အကျိုးစီးပွားတွေအပေါ်ဆုံးရှုံးမှုတွေဖြစ်အောင်လုပ်တာကဖယားကိုပုံကံပြစ်မှတဲ့အရာတစ်ခုပဲဖယားအင်တော်ရဲ့အကျိုးစီးပွားတွေကဆောင်ရှောင်းတာကိုမြင်တဲ့အခါမှာကို့အကျိုးစီးပွားတွေကိုထက်မတွက်ပဲအသိန်းတော်အလောက်ကိုကာကွယ်ပေးနိုင်တဲ့စင်ကြယ်ပြီးယောသားသူတွေကိုဖယားတခင်ကချစ်တယ်။ဒီလောက်အထိကျမတည်မြင်သွားပြီးကျမတိတ်တိတ်လေးစိတ်ပိုင်းဖျလိုက်တယ်။နောက်မှအသိန်းတော်အကျိုးစီးပွားတွေကိုထိခိုက်တဲ့အရာတစ်ခုကိုကျမတတိထားမိတဲ့အခါကို့ကိုယ်ကိုကာကွယ်ဖို့အတွက်သူရဲ့ဘောကြောင့်တဲ့သူဖြစ်နေလို့မရတော့ဘူးဆိုပြီးတော့ပေါ့ကျမထောက်ပြတဲ့အချိန်မှာတခြားလူကလက်မခံရင်ကျမကိုကောက်ကောက်မဆက်ဆံရင်ဒီဟာကြောင့်ကျမအပေါ်အမြင်ဆောင်ရင်ကျမကဒီဟာကြောင့်စိတ်မကျဉ်းချက်သင့်ဘူးကျမရဲ့ကြံရွက်ချက်ကသူများတွေကိုကူညီဖို့အသိန်းတော်အကျိုးစီးပွားကိုကာကွယ်ပေးဖို့ပဲဒါကအပြုတ်သဘောဆောင်တဲ့အရာတစ်ခုဖြစ်ပြီးကျမရဲ့ဖောက်ပြန်ပစ္စည်းတဲ့စိတ်တဘောထားကဘုံခတာကိုမခံရသင့်ဘူးကျမတို့ကကိုယ့်အကျိုးစီးပွားတွေကိုပဲအမြဲတမ်းထက်တွက်နေရင်ကျမတို့ရဲ့ဖောက်ပြန်ပစ္စည်းတဲ့စိတ်တော်သားကိုအနိုင်မယူနိုင်ဘူး။ဒါကြောင့်ကျမတို့ဆုတောင်းသင့်ပြီးဖယားကိုအားကိုးသင့်တယ်။ကိုယ့်အကျိုးစီးပွားတွေကိုလက်လွတ်နိုင်ဖို့ယောသားသူတွေဖြစ်နိုင်ဖို့ကျမတို့တာဝန်ကိုဖြစ်စေနိုင်ဖို့အတွက်ယုံကြည်ခြင်းနဲ့ခွန်အားကိုပို့ပြီးပေးဖို့ဖယားကိုတောင်းလျှောက်သင့်တယ်။ဒီနေ့နဲ့မှပဲကဲတင်ချင်းအတွက်မျှော်လင့်ချက်ရှိနိုင်တယ်။နောက်ပိုင်းမှာကျမတတိရှိရှိနဲ့ယောသားသူတယောက်ဖြစ်ဖို့လက်တွေ့လုပ်တယ်။တခါကဆိုကျမနဲ့တွေ့လို့တဲ့ခြံချီဆူတဲ့ညီအမတယောက်ရေလောင်းအလောက်ကိုတိတ်မရှိဘူး။ရေလောင်းအမှုထမ်းတယောက်ကကိုရီးကိုတာအကြောင်းပြချက်တွေကြောင့်လူတိတွေကိုနှစ်ပတ်အထိရေသွားမလောင်းခဲ့ဘူး။ခြံချီကအဲ့ဒီအကြောင်းကိုမသိဘူး။ချန်ချီကရေလောင်းအလုတ်ကိုဥဆောင်ရတယ်။ရေလောင်းအမှုထမ်းတွေရဲ့လက်ရှိအလုတ်အခြေအနေတွေကိုနားလည်သင့်ပြီးရေလောင်းအလုတ်ကပြဿနာတွေကိုချက်ချင်းဖြေရှင်းသင့်တယ်လို့ကျမတွေးမိတယ်။ချန်ချီကိုသူ့ပြဿနာတွေကိုတတိပြုမိပြီးဖြစ်နိုင်တမျှအမြန်ဆုံးလမ်းကြောင်းပြောင်းအောင်ဒီအကြောင်းကိုပြောပြရမယ်။ဒါမှလူတီတွေကိုရေလောင်းတာမနှောင့်နှေးမှာပေါ့။ဒါပေမဲ့ကျမတွေးမိတာကဒီပြဿနာတွေကိုတခုချင်းထောက်ပြရင်ချန်ချီကလက်မခံနိုင်ဖြစ်မလားသူကအလုပ်တစ်ခုခုကိုလုပ်လို့ရှိပါတယ်ဒီတော့သူကစိစိတာတွေအချင်းမမှန်တာကဒီအချင်းကာလပဲဖြစ်ပြီးနောက်ကျရင်တော့လမ်းကြောင်းပြောင်းချင်းပြောင်းမှာပဲပေါ့ကျမကသူများတွေနဲ့ကျမဆက်ဆံရေးကိုထပ်ပြီးကာကွယ်ပေးချင်ပြန်ပြီးဆိုတာကျမသဘောပေါက်လိုက်တယ်အရင်တုန်းကကျမဖတ်ခဲ့တဲ့ဖယားနုကပတ်တော်တွေကိုတွေးမိတယ်။တင်တီမိမိဤကိုကြိုးစီပွားမမာနာနဲ့လူအကြံလိုက်တူတူနေဆိုင်တော်ရှုတော့တို့ကိုတင်ပုံကနိုင်နေတင်လုံးတင်တီအရာကိုယောသားဒီစိတ်နှလုံးဖြင့်မမိတ်မတုံလှုပ်ဆောင်နိုင်လင်စာတန်ကိုတင်အနိုင်ယူပြီးလိမ့်မည်ဖြစ်ပြီးတမာတရားဤရှုတော့ကိုတင်ရရှိပြီးဖြစ်လိမ့်မည်ဖယားသခင်ကယောသားသူတွေကိုချစ်တယ်။အခုချန်ချီရဲ့ပြဿနာကိုကျမတတိထားမိတော့သူ့ကိုပြောပြတင်တယ်။ဒ
Taga atendo aloko kakwe pinida pipi. Lawa mulu motatam hopabu. Tuga lemakambe, jumago kakamase sanyida. Juma tawago, pisia dago, nandaya mam hopu. Juma payago sutambi. Tama diago, let do lo po a dre. Bobi kwa bipo down shakede. Sutambi dado. Juma de di tami de pitanadu ago logo. Chanjiku tapia kede. Asado duga lemakambe, jamago a jambia biosubi, dugu du kukande. Edane, piano gobadogo a chicambi, de ge a logo melode, du ye deo de gango tapia bi, a logo sisi de lanjane patebi, du ne mitaya pukede. Not the nima chanjiga y puina bi, jamaga dubitanago tapia dagani de se, duga dawa tasande niyama. วุจิตันจิลุนิดากูน่าสมมาตบอบบาตวาบีแลนจองเปียงจินเสยชิเดลุเปียวเดนอกไปมาฉันจิกาตุตาวะทันซองเตอะคามาตอตอเตจั่วเดยีลองอมุทันตุยเยอะลุกูอะติเสยซาบีซิเดฉันจิกาแลนจองเปียงไนดากูมีบีจมะตอตอเปียวเดนอกซองดอตมะเตียกูจมะเลตุยลุนไนเคเด She said, Jamaga Simande Lugan de Yapilapo, Payago Ami Pupi, let do a loach and say, she need kept her day.